ကျွန်တော်ဟိုဘာသာပြောင်းတာလည်းသိမချသေးဘူးလေဟိုဒါဟိုဘာသာပြောင်းတာလည်းသိမချသေးဘူးတတိခါမှလည်းအခုမှပထမဆုံးဆိုတော့ဘလူးမောက်ကိုစကားလည်းပြောမထွက်ဘူးရင်နေတဲ့တောင်တူးတွေတောင်းနေတယ်အားကြောင့်မို့တိကံမနာထားပါနော်ကျွန်တော်တို့ဘာဘာဖြစ်လို့ကျွန်တော်ကဗုဒ္ဓဘာသာနေပေါ့မွေးဖွားလာတာပေါ့ကျွန်တော်ဖေမီကဗုဒ္ဓဘာသာကျွန်တော်ကလည်းကျွန်တော်ဖေမီဗုဒ္ဓဘာသာဖြစ်လို့ကျွန်တော်တို့ကလည်းဗုဒ္ဓဘာသာဖြစ်လာတယ်။ဘာဖြစ်လို့လဲဆိုတော့အဲ့လိုနဲ့ပဲပတ်ဝန်းကျင်ကလည်းခရစ်ယာန်ဘာခရစ်ယာန်လူမျိုးလည်းမရှိခရစ်ယာန်ဘာသာတွေအဲ့ရတဲ့ကြီးပြင်းလာတာပေါ့ကြီးပြင်းလာတဲ့ချိန်မှာကျွန်တော်အဲ့လိုနဲ့ကြီးပြင်းလာတော့အသက်ရွယ်ရပြီးတော့အလုပ်လုပ်မလေးရှားထွက်မလေးရှားရောက်တော့မှပဲကျွန်တော်တို့ဟိုသာလူမျိုးဟိုတိုင်းရင်းသားပေါင်းစုံလူမျိုးပေါင်းစုံနဲ့တီးတွေ့ခွင့်ရတယ်တီကျွမ်းခွင့်ရတယ်တီကျွမ်းခွင့်ရတယ်ဆိုတော့အဲ့ဒါဩဟိုကိစ္စဖြစ်လာပြီဟိုဘာသာရေးတွေလည်းများလာပြီဟိုခရစ်ယာန်တွေရှိတဲ့ဟိန္ဒူတွေဘာသာမျိုးစုံနဲ့တီးတွဲခွင့်ရတယ်ပေါ့အဲ့လိုနဲ့အိမ်တော်ကြတယ်ဆိုတော့အိမ်တော်ကြတယ်ဆိုတော့ကျွန်တော်ရဲ့မျိုးသမီးကခရစ်ယာန်ဘာသာဝင်ဒါပေမဲ့ကျွန်တော်ကဗုဒ္ဓဘာသာတစ်လိုင်းပြီးဖြစ်နေတယ်ဩသူဖျားကြောင်းသွားရင်လိုက်ဖို့ကြိုးဖို့ဒါပေမဲ့အဲ့ဥစ္စာလေးတတော့နည်းနည်းနီးစက်လာတယ်ဖခင်ရဲ့ဥစ္စာနှုတ်ကပတ်တော်လေးတွေဥစ္စာလေးတွေသူပြောပြတာလေးတွေကျွန်တော်မသိမသားလေးတွေဥစ္စာဟိုဘာလဲကျူကျူတရားဟာလေးတွေဖွင့်ပြတာလေးတွေအဲ့ဒါလည်းကျွန်တော်လည်းမပြောင်းလဲသေးဘူးဒီလိုပဲဆက်သွားနေတာပဲအလုံးလုံးတယ်အလုံးလုံးတဲ့တငယ်ချင်းတွေနဲ့အဲ့တော့မြေဘုရားဘာသာနဲ့ငါခရစ်ယာန်နဲ့ညင်းခုန်တာပဲမတော်ဒီမျိုးမှရောက်နေတဲ့တငယ်ချင်းတယောက်ဆိုရင်ငါတို့ဗုဒ္ဓမင်းတို့ဗုဒ္ဓဘာသာမှာတရားသားပဲရှိတယ်တဲ့ငါတို့ခရစ်ယာန်မှာတရားသားမရှိဘူးတဲ့အဲ့ဒါတွေပဲပြောတာစိတ်တူပြီးတော့ကျွန်တော်အဲ့ဒီမျိုးမှရှိတယ်သူအဲ့ဒါနဲ့ကျွန်တော်လည်းဒီတိုင်းမဆက်နေနေတာပေါ့မိမတော့ကျွန်တော်ပြောတာပေါ့ဆူတောင်းပေးနေတာပေါ့ကျွန်တော်လည်းအဲ့ဒါတွေစိတ်မဝင်စားဘူးဘလို့ဖြစ်လာလဲဆိုတော့တကယ်ကျွန်တော်လည်းအဲ့လိုဥစ္စာပြင်းနေနေငါတည်ရင်ဘယ်ဟိုရောက်မှာလဲကျွန်တော်ဘုရားဘာသာနေနဲ့ပြန်စဉ်းစားကြည့်တာအကုန်လုံးပြန်စဉ်းစားကြည့်တော့အတင်းကငရေပဲကြမှာပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှကန်ကြီးကျိုးဝီကျွေးကျွန်တော်တို့ဖြစ်ခဲ့တဲ့ဘဝဟိုးဘဝဘဝဘဝဒီဘဝအများကြီးဘဝတွေရနေပြီးတော့ဖြစ်လာတဲ့ဘဝတွေဒီဘဝမှာကျွန်တော်ကပြန်ပေးဆက်ရတော့မှာပေးဆက်ရမယ်ဝီကျွေးတွေပေးဆက်ရမယ်ဆိုတော့ဘလို့မအောင်မဖြစ်နိုင်ဘူးကျွန်တော်သွားရမှာဆိုရင်ငရေပဲသွားရမှာဟာအဲ့ဒါဆိုတော့ငါမျိုးသမီးပြတဲ့ဟာလေးတွေဆရာတို့ဟောတဲ့ဟာလေးတွေအကုန်လုံးကိုလိုက်ကြည့်လိုက်တဲ့အခါမှာဟာတစ်ချက်တော့တွေ့တယ်ယေရှုဟာတပါးသောတတော်ယေရှုကိုလူပြို့လွတ်လိုက်ပြီးတော့လူသားတွေရဲ့အဖြစ်ကိုကယ်တင်မယ်ကယ်တင်ပြီးတော့လောကကြီးတိုင်းမှာအသေးခံပြီးတော့သုံးရင်းမြောင်ရှင်မြောင်ထမြောင်ဟာဒါသူဒီဖခင်ကအသက်ရှင်တဲ့ဖခင်ပဲကျွန်တော်သိလာတယ်သိလာပြီနဲ့လဲဒါပဲနဲ့လဲဥစ္စာဖြစ်သေးဘူးဟာဟိုကျန်းသက်လေးတွေတက်ဘုရားလေးတွေနားထောင်ပါလေးတွေနားထောင်နဲ့ဩဟုတ်ပြီဒီဖေဒီငါတို့ဒီဖေကတကယ်ကိုအသက်ရှိတဲ့ဖေကတကယ်ကိုဘုရားဖြစ်တဲ့ဖေကဆိုတာကျွန်တော်သိလာရတယ်သိလာတဲ့အချိန်မှာဆရာပြောတဲ့ဟိုဆရာမြဲတမ်းပြောတဲ့ဝင်လေတဲ့သူပေါင်းတော့ငါထန်သူလာကြငါဒီချမ်းသာပြီးပြီဆိုတဲ့အကြောင်းလဲကျွန်တော်အများကြီးကိုအဲ့ဒါဒီကြားလိုက်ရင်လည်းအကျသိနေထားတယ်အဲ့လိုဒီဖြစ်လာတော့ဟောဟိုသင်္นานဤတဲ့ဆရာပြောတဲ့ဟာတွေနားထောင်နေပဲကျွန်တော်ကပြောင်းလဲလာတယ်ပြောင်းလဲလာတဲ့ပြီးတော့ကျွန်တော်မတ်လ9ရက်နေ့မှာကျွန်တော်အိမ်မက်တစ်ခုမှတ်တယ်ကျွန်တော်ဟဲ့အိမ်မက်ကဘယ်လိုလဲဆိုအပေါ်မှာပြဟိုပိတ်ဖြူနဲ့တယောက်အောက်မှာပိတ်ဖြူနဲ့တယောက်ကျွန်တော်ကိုဒူးထောက်သူ့တောင်းခိုင်းတယ်ဒူးထောက်သူတောင်းဒူးထောက်သူတောင်းကျွန်တော်ဒူးထောက်လိုက်တဲ့အချိန်မှာစိတ်ကလေအာလွင်ပြီးတော့တကယ်ကိုတသက်တာမှလေကျွန်တော်ရဲ့တသက်တာမှဘယ်တော့မှလည်းအဲ့လိုမဖြစ်ဘူးတဲ့အရာကိုကျွန်တော်တကယ်ဖြစ်ခဲ့ပါတယ်ကျွန်တော်အဲ့ဒါမျိုးကိုလည်းဒီတသက်ခံစားကျင်နေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တည်တဲ့အထိအခုကိုးကွယ်တဲ့ဖရားကိုပဲကျွန်တော်ကသက်ဆုံးတိုင်ကိုးကွယ်ပြန်ဝင်လို့ဗေဒီပြူပါတယ်ကျွန်တော်